ခုပိုချမဲ့တင်ငန်းစာကတော့အဝေးတင်တက္ကသိုလ်စတုဒ္ဓနှင့်သိပ္ပံတတ္တဗေဒအထုပြုကျောင်းသားကျောင်းသူများအတွေ့ပြဋ္ဌာန်းထားတဲ့မော်ဂျူးနံပါတ် Zoo 4107 Apply Istiology ဘာသာရဲ့ Chapter 2 General Accounts မှာပါတယ် Respiration Air Breathing Fissures Circulation Biopsy Feeding Reproduction နဲ့ Behavior အကြောင်းတွေကိုရှင်းလင်းပို့ချသွားမှာဖြစ်တယ်အခုပထမဆုံးအနေနဲ့ငါးတွေရဲ့ respiration အကြောင်းကိုပို့ချမှာဖြစ်တယ်။ငါးတွေမှာလေဝင်လေထွက်ခြင်းကိုပြုလုပ်တဲ့ပြင်ပပဟတ်တွေရှိတယ်။အယိုးမှာငါးတွေထဲမှာကဒင်းနဲ့ဗဟတ်ခန်းတွေပြန်ကားခြင်း၊ကျုံဝင်ခြင်း၊တပြိုင်နက်တည်းဖြစ်ပြီးရေစီးလန်းကြောင်းတစ်ခုကတော့ဗဟတ်မျက်နှာပြင်ပေါ်အဆက်မပြတ်စီးဆင်းတယ်။ခြေဘက်ကိုရေကူးချိန်မှာတော့အသက်ရှူကိုဗဟတ်ဖုံးနဲ့ဗဇက်ကိုဖွင့်ထားမယ်။ဒါမှမဟုတ်ဗဟတ်နဲ့ရေကိုဆုပ်ယူပြီးအသက်ရှူကြတယ်။ရေကအောက်ဆီဂျင်ကိုဆစ်ယူပေးတဲ့ဗဟတ်တိဆောက်ပုံရှိတယ်။နားတွေမှာအဓိကဓာတ်ငွေ့လဲလဲတဲ့နေရာကတော့ဗဟတ်ဖြစ်တယ်။ဗဟတ်တွေမှာအယိုးနူအယိုးမာတွေနဲ့ပြုလုပ်ထားတဲ့တောင်တင်းနဲ့ဗဟတ်ယိုးကုန်းမှာတော့ဇုံလိုက်ရှိတဲ့ဗဟတ်မြင်နေခိုင်မြဲစွာရှိတယ်။ဗဟတ်နှစ်ဖက်လုံးရဲ့ဗဟတ်မြင်တစ်ခုစီကနေထွက်ပေါ်နေတဲ့သေးငယ်တဲ့လမဲလေးလို့ခေါ်တဲ့ဗဟတ်ချက်ပြားနေရာကအဓိကတန်းငွေ့လဲလဲတဲ့နေရာဖြစ်တယ်။ Aquatic cutaneous respiration ငါးတွေရေထဲမှာအရေပြားနဲ့အသက်ရှူခြင်းအကြောင်းကိုရှင်းပြမယ်။ငါးတွေဟာသူတို့ရဲ့သားလောင်းအဆင့်မှာအရေပြားနဲ့တန်းငွေ့လဲလဲလို့အရေပြားနဲ့အသက်ရှူခြင်းလို့ခေါ်တယ်။ဥပမာအနေနဲ့အရှိတောင်အာရှရွှန့်နေငရှင်သားလောင်းတွေကတော့ဗဟတ်မဖွံ့ဖြိုးခင်မှာဦးနှင့်အိမ်ရေရရက်တောင်အလေရေရတောင်တို့ရဲ့အပီသီလီယံမျက်နှာပြင်အောက်မှာရှိတဲ့စံကြီးမြင်သွေးကြောကွန်ရံနဲ့အသက်ရှူကြတယ် Air breathing fishes အခုလေရှူငါးတွေအကြောင်းရှင်းပြမယ်အချို့ငါးတွေဟာကုန်းပေါ်မှာတောင်လေရှူနိုင်တဲ့ဇန်ရည်ရှိကြတယ်လေနဲ့အသက်ရှူတဲ့ငါးအလုံးနီးပါးကတော့ရေတွင်လည်းအသက်ရှူနိုင်တဲ့bimodal breeders တွေဖြစ်ကြတယ်တချို့ bimodal breeders တွေဟာပြန့်နှံ့နေထိုင်ဖို့ဒါမှမဟုတ်အရေအသွေးပုံမကောင်းမွန်တဲ့ရေရရှိဖို့နေထိုင်ရမှာစွန့်ခွာကြတယ်အချို့ကတော့ရာသီဥတုပူပြင်းလို့ရေခမ်းပြီးတော့ခြောက်သွေ့လာတဲ့နေရာမှာပဲကြံခဲ့တယ်တချို့ငါးတွေကတော့ကုန်းမြေပေါ်အကွာအဝေးအနေငယ်ဖြတ်တန်းရွှေ့ပြောင်းနိုင်ဖို့အသက်ရှူရန်အထူးပြုပြင်ထားတဲ့အင်္ဂါတွေရှိတယ် Modifying gills to get ဘဟတ်တွေအကြောင်းရှင်းပြမယ်အရှိတောင်အရှငခု walking catfish မှာ to get ဘဟတ်တွေရှိတယ်ဘဟတ်အသွင်ပြင်က to get ပြီးတော့ကြောဘက်အမြင်တွေပေါ်မှာကျဲပြန့်စွာနေရာယူထားတဲ့ချက်ပြားတွေကဖောင်းပွားကအခက်လက်ပြားတဲ့ကြောဘက်ရှိအင်္ဂါတွေဖြစ်လာတယ်။အဲ့ဒီအခက်လက်ပြားတဲ့အင်္ဂါတွေကတော့အသက်ရှူတဲ့အပင်တွေနဲ့တူပြီးတော့ super branchial cavity state ထဲမှာရှိတယ်။လေရှူမျက်နှာပြင်အတွက်လိုအပ်မှုကဆူဆွချင်းပဲဖြစ်တယ်။ငါးတွေရဲ့ဗဇက်မောက်ကတော့လေရှူငါးတွေကြားမှာ electric ease နဲ့ true ease တို့ရဲ့ဗဇက်တွေကတော့ကွဲပြားခြားနာကြတယ်။အဲ့ဒီမျိုးစိတ်တွေရဲ့ကဒရင်းကန်းထဲမှာလိုအပ်တဲ့အောက်ဆီဂျင်ရယူနိုင်တဲ့သွေးကြောတွေကောင်းစွာဖွဲ့စည်းထားတဲ့နေရာရှိတယ်။ electric ease ရဲ့အပြင်ဘက်မျက်နှာပြင်တွေကတော့ခံမှန်းခြေအားဖြင့်
Asian climate pass ne North American massa garo garo dangwe le le bo bazae ye thu ke de myet ne bien nwe ko a thong phyu ja de a ri nga na myo long ga ro le ne ye nilan na ni ne a tat syu nai swan shi de a twet cha a sa sa yan ne ta sa gaung lak ga lwin myaw phu ye the ga ni thwat khwa nai chin phit de Circulation, Naruye Tule Poe Jango, Shimbiame Naruye Circulation, Tule Poega, a pace and nip chipido, Nalong to coo, Pashi de Nalonga, Nito like de car, Tuideha, Bahane, Nata go long my she de Sanji me, Tuijo bien to coo longo, Saduetare, Tuijo rigani, Tuide, Yoshi de Have fish ngaye tuile puegaro, nalo abori, pashire. Lamb fish a soap ngagaro, a soap tuile pue, she jene, nalo tema, oxygen bare tuine, oxygen bare tuire, yono ne jenga, have fish ne, chanaje, piete. Ngariha, shima kupo nine swaye, bayon si shire jango, shimame. Ngariha, go lejing, boba naizwen, shide. Dilo, pogong, the dishi jenga, jinatema, sasa jing, bongko jing, mubwa jing, shibyang jing, dwego, lode kama, swaying at dong chamu, and nezo, pisside. Natural bion si pipogaro, a chalije, lo ade. De chaga, Naya cana go tema bare, take desa nere, commoundry, miazune, bawin, poesiame. Ne chaga, she go, loja doa jema, Naya cana go ye, ye downe, nabong the randry, silio au, below tajinga, ye dema, na go rego, martin nine. Don chaga, a june. Chadari lu, lila ne tishu rego, yo bazi jene. Now so chakaro, gaspi nere, take desa nere, swim bladder, lazy ba, bowing poesy tajendo, pite. A chicken jarre, lazy bong nemu pite. Faiso stomas ne, faiso glista suvi, shi jarre. Physostomus lazy bong aro, lazy bong ne, uye jama, sadatare, pion, shide. Physoclisa, lazy bong maro, sadatare, pion, meshibu. Aku, ngari, sa sajin, feeding in jango, sale, shimbiame. Ngari, sa sare abo, che can be, a piersi isa nasa, a ti usa. A tasa, a song sa so vido, a mu mu, quecha nine. Eddie, a mu sa de ma, tamme, quecha nine mare. Jury figures call, your twin ere, a sari sa renga. Steno figures call, a sa mu mu tema, a can than ne sa renga. Mono figures call, a sa de muda, sa renga so vido, quecha re. Nga mia zugaro, urifagus carnivores, yaw twisa, atazari, pite. Nga ye, gore bondarane, asachi, ingare ya, sare asa mu sane, asa sa bondriga, sasanide. Pre capture methods, tagango, pan yusa daudeni, diga, doni, shire. Edagaro, Run feeding, account like sarani. Session feeding, so you sarani. Manipulation feeding, kaipe coaches sarani do, piete. Aku, reproduction, nari, mu watching jango, shimbiame.
reproduction ဆိုတဲ့မျိုးပွားခြင်းကတော့အောင်မြင်ဖြစ်ထွန်းတဲ့ငါးမျိုးစိတ်တွေဖြစ်လာဖို့အတွက်ပြောင်းလဲမှုတွေများတဲ့ပတ်ဝန်းကျင်မှာမျိုးပွားနိုင်တဲ့စွမ်းရည်ကိုကြည့်ပြီးတော့သတ်မှတ်တယ် reproductive anatomy အကြောင်းကိုရှင်းပြမယ်ငါးတွေရဲ့မျိုးပွားခြင်းနည်းလမ်းတွေကတော့ငါးထီးငါးမတွေရဲ့အတွင်းခန္ဓာကိုတည်ဆောက်မှု၊ကွဲပြားခြားနှက်ချက်ပေါ်မူတည်တယ်။ငါးအများစုရဲ့လိင်ကိုတော့အနည်းဆုံးသားပေါက်ရာသီမှာသူတို့ရဲ့လိင်အင်္ဂါတွေကိုကြည့်ပြီးတော့အလွယ်တကူခွဲခြားနိုင်တယ်။ငါးထီးမကိုငါးဥချတဲ့ရာသီမှာအလွယ်တကူခွဲခြားနိုင်ခြင်းကငါးတွေရဲ့ခန္ဓာဗေဒအရာဖြစ်တယ်။ breathing behavior အကြောင်းကိုရှင်းပြမယ်။ငါးတွေမှာတွေးရတဲ့မွေးဖွားလာတဲ့သားပေါက်တွေကိုကာကွယ်ပေးကြတဲ့အခါ non gadders သားငယ်တွေကိုမဆောင်လျှောက်သူ gadders ဆောင်လျှောက်သူနဲ့ barriers သားငယ်တွေကိုခန္ဓာကိုယ်တွင်တည်ဆောင်ထားသူဆိုပြီးတော့သုံးမျိုးခွဲခြားနိုင်တယ်အခုငါးတွေဖွံ့ဖြိုးမှု development အကြောင်းကိုဆက်လက်ရှင်းပြမယ်ငါးတစ်ကောင်မှာအဓိကဖွံ့ဖြိုးမှုအချိန်ကာလငါးမျိုးရှိတယ် embryonic period တည်သားလောင်းအဆင့်ဖွံ့ဖြိုးမှုကတော့မိခင်ကနေထောက်ပံ့ပေးတဲ့အာဟာရပေါ်မှာလုံးဝမိခိုးပြီးတော့ဖွံ့ဖြိုးရတယ် larval period တားလောင်အဆင့်မှာတော့အစာကိုဖမ်းယူစားတောက်နိုင်တယ်သေဆုံးမှုအမြင့်ဆုံးကလည်းဒီအဆင့်မှာပဲဖြစ်တယ် juvenile period အရွယ်မရောက်သေးတဲ့အဆင့်မှာတော့ငှက်ရှင်တွေရဲ့အသွင်ကူးပြောင်းမှုကသိသာထင်ရှားတာကိုတွေ့ရတယ် adult period အရွယ်ရောက်အဆင့်မှာလိင်အင်္ဂါတွေပြည့်စုံဖွံ့ဖြိုးလာတယ်အဲ့ဒီအခါမှာမျိုးပွားခြင်းနဲ့ဆိုင်တဲ့အပြုအမူတွေပြလာတယ် sunset period အရွယ်လွန်အဆင့်မှာကတော့လိင်အင်္ဂါတွေဆုတ်ယုတ်လာပြီးတော့မျိုးဥတွေမထုတ်လုပ်တော့ဘူး migratory behavior ငါးတွေရွှေ့ပြောင်းတဲ့အပြုအမူအကြောင်းကိုရှင်းပြမယ်ငါးအုပ်စုတွေရွှေ့ပြောင်းသွားလာခြင်းကတော့နေ့စဉ်ငါးတွေဟာတနေရာကနေတနေရာကိုရွှေ့ပြောင်းတဲ့အလေးထားအပြုအမူတွေရှိတယ်အခြေခံရွှေ့ပြောင်းတဲ့ပုံစံ၃မျိုးရှိတယ်Oceanodromous ရေငန်အတွင်းရွှေ့ပြောင်းခြင်း Potamodromous ရေကြိုအတွင်းရွှေ့ပြောင်းခြင်းနဲ့ Diadromous ရေကြိုရေငန်နှစ်မျိုးလုံးရွှေ့ပြောင်းခြင်းတို့ဖြစ်တယ် Diadromous ကို၃မျိုးထပ်ပြီးတော့ခွဲခြားနိုင်တယ် Catadromous ငါးတွေကတော့ရေကြိုမှာနေပြီးတော့သားပေါက်တဲ့အခါမှာတော့ရေငန်ကိုရွှေ့ပြောင်းသွားကြတယ်။ Anguillate eels ကတော့ Catadromous ထဲမှာပါတယ်။ငှက်ရှင်မျိုးဖြစ်တယ်။အဲ့ဒီငှက်ရှင်တွေဟာရေငန်ဒေသမှာမျိုးပွားဖို့အကွာအဝေးတော်တော်ဝေးဝေးသွားနိုင်ကြတယ်။ Anadromous ငါးတွေကတော့ရေချိုရေငန်ကြားမှာအသက်ရှင်နေထိုင်ကြတယ်။သူတို့ရဲ့ကြီးထွားခြင်းဟာရေငန်မှာပဲဖြစ်တယ်။ရေငန်မှာနေတဲ့ငါးတွေဟာအရွယ်ရောက်တဲ့အခါရေချိုကိုရွှေ့ပြောင်းသားပေါက်ကြတယ်။ဆယ်လမွန်နဲ့ထရောက်ငါးတွေကတော့ Anadromous ငါးတွေဖြစ်တယ်။ Amphidromous ငါးတွေကတော့ရေငန်နဲ့ရေချိုကြားမှာရွှေ့ပြောင်းနေထိုင်ကြတယ်။သားလောင်အဆင့်မှာပင်လယ်ကိုရွှေ့ပြောင်းပြီးတော့အစာစားခြင်းနဲ့ကြီးထွားဖို့ကိုလအနှဲငယ်နေထိုင်တယ်။အရွယ်ရောက်ခါနီးမှာရေချိုကိုပြန်လာကြတယ်။
Schooling behavior, nga o su re, shui piang doa la jin, jang go, shen bia me. Se wen za zia gong ne, o su pwe doa la jin, a piu mu re go, nga re ma, dwe ya re. O su lai, doa la jin e bong zang nga ro, re lia ja re ka, a sa sa re ka, a na yu re ka ne, ta gong yang ga ni, Xiao Xia de a carbo, moody video, Piao le jare. Kayi toare, nga o duigaro, she liabi, pare, line jang bonze, nga o gani, pe ubo, leda o su bonzema, a mi babo, Piao le video, toa la jare. Limianzoa, je guda de, nga o duiha, Bondaran, Julia, Dwala Jare Asago, Sare Kamaro, a nene miasu the lo, Osuwega, Sawain Bondaran, Bumujare. Feeding behavior, Nari, Asasare, Bumujango, Shimbiame. Nari, Jotun Lakana, Quachaja, and Miu Miugu, Lipido. Asasajin, a bu muri, guebia jare. Ye gant hema, a diga, bauguare, me flies in sudri, da bau chaymaro. Nga riga, pan you, sadau jare. Ailo, nyena bingo, dayao sare nga riha, surface feeders dri, pitjare. Rainbow trout nga rigaro. Ji ao jian mie ma sa de ban de feeders dui phit ja de nga rui a sa sa chin a pyu mu kwe pya ya chin ga ro pa win chin ta sa gaung ne ta gaung ye lwan mo mu ri chang phit de aggressive behavior nga rui yan lo de a pyu mu chang shin pya me nga rui yan lo de a pyu mu rui le shi ja de a thu ta phin nga mwe kan lo nia myo rui ma tai khai chin rui go twe ya dat de bahat phong ne ye ye taung rui ka thwat la bi yan lo de a pyu mu rui pya ga da kaung ne da kaung kai chin tai khai chin rui ne tou pyan yan mu ja de nga rui yan lo pyu mu chin a chang ga ro myo bwa chain ne mwe phwa de pai nat ko ka kwe chin do ne sat sat ni de akhu law so yin general accounts a chang ko chang da chang du mya na le tabor paung me lo yu sa ya ba de test bone ne study guide ko shin twae le la ba lo ma cha yin po cha chat ko di ma be yan na lite de